ဟင်္ဒရာနယ်မှာတခစ်တခါကထင်ရှားတဲ့ဘိုးတော်တွေပေါပေါက်ခဲ့ဘူးလေဗျ။ဟင်္ဒရာနယ်မှာထွက်ခဲ့တဲ့ဘိုးတော်တွေအကြောင်းကိုပြောချင်ပါတယ်။ပထမဆုံးပုဂ္ဂိုလ်ကတော့ပထမန်ဆရာလိုင်မှာပထမန်ဆရာလိုင်ဟာဟင်္ဒရာခရိုင်အင်ကပူမြို့နယ်ကွင်းကောက်ရွာရဲ့တောင်ဘက်ရုံဖုံကြီးကျောင်းရဲ့ကျောင်းထိုင်ဆရာတော်လည်းဖြစ်ပါလေ။1314ခုနှစ်ဝါကောင်လာဆန်း14ရက်နေ့ည9နာရီအချိန်အထက်အရှင်မြတ်တို့ချီးမြှင့်လို့ထွက်ရပေါက်ခဲ့သူတို့ကြော်ကြားနေပါတယ်။နောင်လူဝတ်ကြောင့်ဘုရားကိုဝင်ရင်ကြီးဘုရားနဲ့တပည့်များစွာခြံရံပြီးတရားဟောပြောနေသူလည်းဖြစ်ပါလေ။ကောင်းညင်ပေါင်းတင်းဆဲချီပြီးလာသမျှပရိသတ်တွေကိုအခန့်ကျွေးမွနိုင်တယ်။တက်ကြတယ်လို့ဆိုပြီးဝတ်သားဟင်းနဲ့စံတင်းရည်ဆဲချီချက်ပြီးကျွေးမွလေးရှိတယ်။ဂုံညင်းသည်ဒုံလုံးကိုတန်းစီတန်ကွေးနဲ့အလဲကြထိုးအလုံးရည်များရအောင်ထိုးပြပြီးနိုင်တဲ့ဂုံညင်တို့ကိုတပည့်ပရိသတ်တို့ကိုအဆောင်ဖြစ်ပေးလေးရှိပါလေ။ဟင်္ဒရာနယ်မှာရှိတဲ့လူများဟာပထမဆရာလှိုင်ရဲ့တပည့်များဖြစ်ကြပါလေ။နောက်တစ်ယောက်ကတော့ဘိုးတော်ဦးရောဖေဟင်္ဒရာမြို့အနောက်တောင်ဘက်တလုံထော်ရွာမှာဦးရောဖေဆိုသူဟာစေတလုံးပိုင်ဘိုးတော်ဖေထင်ရှားပူပါလေ။အရက်တောက်ရမှာအချိန်ပြည့်တောက်နေသူဖြစ်ပါတယ်။ဘလောက်တောက်တော့မမူးသူဖြစ်ပြီးအထူးဆန်းပါဘိုးတော်ဦးရောဖေကိုယူသေးကြတယ်လူတိုင်းကြောက်ရွံ့ယူသေးတယ်။ဒီနေ့အသက်ခက်ကြီးကြီးပုဂ္ဂိုလ်ကြီးတို့ကတလုံထော်ရွာကဦးရောဖေအိမ်ကိုရောက်လာတယ်ဘသူလည်းမသိပါဘူး။အဲ့ဒီပုဂ္ဂိုလ်ကြီးဟာဥယောဖေကိုမင်းနဲ့ငါအရက်ပြိုင်တော့မယ်ရှုံးတဲ့သူတပည့်ခံစတန်းလို့ဂတိပြုကြတယ်စိန်ခွင်ရင်ဘွားမခတ်တန်းဥယောဖေကလည်းလက်ခံလိုက်တယ်ဒါနဲ့အဲ့ဒီပုဂ္ဂိုလ်ကြီးနဲ့ဥယောဖေတို့နှစ်ဦးတယောက်တစ်ခွက်ဆက်တော့တယ်နောက်ပိုင်းဥယောဖေအမူးလုံပြီးတတိမိသွားတယ်အမူးပြေလို့ဥယောဖေဟာအနီးမှာရှိတဲ့အရက်ပလင်းအားလုံးကိုကြည့်တော့အရေးမရှိအခွန်နေတာကျန်းနေတယ်ဒါနဲ့အိတ်ခန်းထဲသွားကြည့်တယ်အိတ်ခန်းထဲမှာတိမ်းထားတဲ့အရက်ပလင်းအားလုံးကလည်းရိုးရီဖြစ်ပြောင်းလဲသွားတယ်။စိန်ခေါ်သူပုဂ္ဂိုလ်ကြီးကတော့အခြေအနေမပြတ်ထိုင်လျက်တွေ့တာကြောင့်မိမိအရှုံးပေးပါပြီ။တပည့်အဖြစ်ခံယူကြောင်းပြောဆိုဝန်ခံပြီးအဲ့ဒီပုဂ္ဂိုလ်ကြီးညွန်ကြားတဲ့အတိုင်းဆောင်ရွက်ခဲ့တယ်။ရှင်အောင်ဖျားငုတ်တော်တွေကိုပြုပြင်ရာတပည့်တွေကလိုက်ပေါင်းကူညီတယ်။လူမျိုးစုံယောဂစုံရေမှန်းတိုက်ပျောက်ကင်းစေတယ်။လုပ်ငန်းကိစ္စတွေပြည့်လည်အောင်ဆောင်ရွက်နိုင်တဲ့ရာဒူးရာကန်တက်အောင်မဆနိုင်တယ်ဆိုပြီးယုံကြည်လေးစားအားထားကြတယ်။တလုံးထော်ဘိုးတော်ဦးရောဖေကလည်းထင်ရှားခဲ့ပါတယ်။သူနဲ့လာပြန်တဲ့ပုဂ္ဂိုလ်ကြီးဟာအဘပူမင်းကောင်လို့လည်းပြောကြပါတယ်။ဟုတ်မဟုတ်တော့သိချင်မပြောတတ်ပါဘူး။နောက်တစ်ယောက်ကတော့စိန်ပန်းပင်လက်ပံကုံကဘိုးတော်လာသိမ်းပါ။ဟင်းသနာမြို့မြောက်ဘက်မှာစိန်ပန်းပင်လက်ပံကုံဆိုတဲ့ရွာရဲ့ရှိပါတယ်။အဲ့ဒီရွာမှာနေထိုင်တဲ့ဦးလှသိန်းဆိုသူဟာလက်နဲ့လှဲ့ချဝတဲ့လက်ချုပ်ဆက်စရာပါ။ခြေဖြစ်နေရတဲ့ဆက်မပေါ်သေးပါဘူးအခုလက်ချုပ်ဆက်မရှိကွယ်ပြောက်သွားပါပြီပစိုးအင်ကြီးအဝတ်ထည်တွေကိုအခောက်အကျင်းဝင်နဲ့ချုပ်ပေးနေသူပါတနေ့ဆက်ချုပ်နေရင်မူးလဲသွားတော့သတိပြန်ရချင်းသူကကြောင်တောင်ဖြစ်နေပါလေလူများကိုအာနာသာနဲ့စေခိုင်းနေလူများလည်းထူးဆန်းမလာပါဘူးဥလသိန်းခိုင်းစေသည်မညင်းဆန်ပဲတော့ခိုင်းသည်မအလုတ်ကင်ပေးကြတယ်တဆင့်တက်တယ်သူဝိညူတွေဝတ်လာတယ်ဖျားတီးဖို့ဘယ်နေရာကိုသာပြောလျင်ပြောသလိုလုပ်ကြရတယ်ဒီနေ့မိုးရရင်မိုးတိတ်ဆိုတိတ်တယ်လေတိုက်ရင်လေရက်ပါလို့ဆိုရင်ရက်တယ်သူပြောတဲ့တိုင်းကုန်ဖြစ်နေတယ်ရှင်းအောင်ဖျားငုတ်တို့တွေကိုအထိုက်လျှောက်ပြပြနိုင်တယ်လူများကဘိုးတော်လှသိမ်းဆိုပြီးလေးလေးဆက်ဆက်ခေါ်ကြတယ်နောက်နှစ်အတန်ကြာတဲ့အခါနယ်မယ်ကြီးတဲ့ဦးရောဖေလည်းငါးဖက်နဲ့ရှင်လုပ်ငန်းကိုလုပ်ပြီးမိသားစုအသက်မွေးဝမ်းကြောင့်အလုံးနဲ့ပဲပွားနေကုန်ချုပ်ခဲ့ရတယ်ဥလသိန်းဟာလည်းနောက်လိုက်ပြိတ္တမရှိတဲ့အခါမူလဆက်ချုပ်တဲ့အလုပ်ကိုပဲလုပ်ပြီးအသက်မွေးဝမ်းကြောင်းပြုပြီးတော့ဘဝနီကုန်ချုပ်ခဲ့ရတယ်။ယောဂကြာရောက်နေတော့ကိုတွေ့ရလို့ရှင်ရသေးကတော့မှကုသလမ်းညွှန်ပေးခဲ့ရတယ်။အော်ဘိုးတော်အောင်မင်းကောင်ပုဂ္ဂိုလ်ကြီးစီးဝင်ပြီးမုတ်ဆိုးဆက်တန်ငါဆက်ပြိတ္တကိုတရဏဂုံတီအောင်၅ပါးတီလာလုံအောင်ဆောင်ရွက်ခဲ့ခြင်းသာဖြစ်ပါလို့လေ။ဒါကတော့တခစ်တခါကဟင်္ဒရာနယ်ကထင်ရှားခဲ့တဲ့ဘိုးတော်တွေပုံကိုယ်တွေအကြောင်းကိုပြောပြတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။